စကကြီးစကကြီးသိမပြောကြပါနဲ့လို့တခါတည်းကြရင်လေစကကြီးစကကြီးပြောနေတာလေကိုကူစကကြီးစကကြီးပြောနေတာကတော့ကိုကူကိုဖော်နေတာသွားတူတယ်အဲ့တော့အဲ့ဒီအုပ်စုတွေသိစကကြီးတွေပြောနေခင်ဗျားတို့သိပိုင်နေသိကူအရေးချင်းရှိတယ်ဆိုရင်အဲ့ကြရည်လက်ထက်ရဟာကိုစကုံတရင်ဥဆောင်တဲ့ဘွယ်ပြန်ယူပြမယူပြနိုင်ဆိုရင်ရှင်းရှင်းလေးပဲမြို့ရတာအရေးချင်းမရှိတာပဲအဲ့ဒါဆိုစကကြီးစကကြီးပြောရတဲ့ပါသက်ပိတ်ပြီးသားနေကြပြီတော့လို့ပြောချင်တာအဲ့တိန့်တာကတော့မယုံမရှိနဲ့ကာကွယ်ပေးတဲ့လိုမျိုးကျွန်တော်တို့အစိုးရတရက်အနေနဲ့ခံယူပြီးမှလည်းဒါပြည်သူတယောက်ချင်းစီကိုမခွဲခြားဘဲနဲ့ကူညီပေးမှာပဲနိုင်ငံတိုင်းမှာရှိတဲ့မီဒီယာတွေကဒီသတင်းကိုအကြံတော်ဝင်ကိုတင်ပြနေကြတယ်ပြီးတော့ဒိုင်တရာကြီးတူပါလည်းရှိလာပြောတာကချက်ပြောရရင်တော့တတမန်ကြီးတွေဘာကြီးတွေလေးနှစ်လောက်အချိန်ယူပြီးပြီကွာအဲ့တော့ပြည်တွင်းကိုအာယူစိုက်ကြရမယ့်အချိန်ပဲပြည်ရပြည်တွင်းမှာသာရှိသည်ငါတို့ပြည်သူလူထုကငါတို့ရဲ့အခွင့်အာဖြစ်သည်ဒါကြမ်းမီနဲ့တောင်ကုန်းမြို့ကအကြံဖတ်စစ်ကောင်စီရဲ့တပ်စခန်းပေါင်း၁၀ခုကိုအရခတတော် AA ကတိမ့်ပိုက်ပြီးတဲ့နောက်မှာပဲတောင်ကုန်းမြို့ကိုပါထိန်းချုပ်ထားလိုက်ပြီလို့အရခတတော် AA ကတရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ်ဟေးအားလုံးပဲမင်္ဂလာပါကျောင်းတင်းညီနိုဝင်ဘာ29ရက်နေ့ပေါ့နော်ဒါညပိုင်းလေးတစ်ဖက်နောက်ဆုံးသတင်းစုတင်ကောင်းလေးတွေကိုကျွန်တော်တို့ကောင်းထုတ်ပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်နော်ဆိုတော့သတင်းပထမဆုံးတစ်ခုကတော့ကျွန်တော်ဒီမှာAA စူးစီချုပ်ဘူထွန်းမြတ်နိုင်ကို interview ချတဲ့ video file လေးပေါ့နော် short video file လေးကျွန်တော်စတင်မှာဖြစ်ပါတယ်နော်ဆိုတော့အမ video လေးမစကြင်မှာကျွန်တော် daily channel ကို like and subscribe လေးလုပ်ပေးတော့ဖို့လည်းတောင်းဆိုချင်ပါတယ်နော်ဆိုတော့ကျွန်တော် video လေးစလိုက်ရအောင်အဲတိန့်တာကတော့မယုံမရှိနဲ့ကာကွယ်ပေးတဲ့လိုမျိုးကျွန်တော်တို့အစိုးရတရက်အနေနဲ့ခံယူပြီးမှလည်းဒါပြည်သူတယောက်ချင်းစီကိုမခွဲခြားဘဲနဲ့ကူညီပေးမှာပဲစစ်ဖြစ်တယ်ဆိုတော့နေရာတိုင်းမှာဒီအိုးအိမ်ပျက်စီးတာတွေရှိတယ်ကျွန်တော်တို့ရခိုင်ရော်တွေမှာဆိုရင်မျိုးတမျိုးကိုမတိုက်ခင်တည်င်းပေါက်ကြမှာဆိုလို့ကျွန်တော်တို့မပြောဘူးတိုက်ခါနှိမ့်မှပဲမြန်မြန်ပြေးတော့ဆိုပြီးအဝတ်တထည်ကိုတခုပြေးရတာများတယ်မွတ်စလင်တွေအများနေတဲ့ဒေသတွေမှာဆိုရင်အဲ့ဒီလိုမျိုးအတင်းအကျပ်ရွှေ့ပြောင်းတဲ့တနေ့နဲ့ပြစ်ပြီးမှစစ်ပွဲမှာညက်တယ်လို့ဒါအပြစ်ဖော်ပြီးတိုက်ခိုက်မှာကိုစိုးရင်လို့ကြိုပြီးမှအတိပေးတာအဲ့ဒီမျိုးပဲရှိတယ်ကျွန်တော်တို့မျိုးပေါင်းများစွာကိုတိုက်ခဲ့တယ်မတိုက်ခင်ထွက်ပြေးပေးကြပါကျေးဇူးရှင်တို့ဆိုတာအဲ့ဒီမျိုးပဲဘာဖြစ်လို့ဆိုသူတို့အကြောင်းကိုသိနေလို့ဒါတော့မှငါတို့ဘယ်ကိုပြေးရမလဲပေါ့ကျွန်တော်တို့တော်လန်ရေးလှုပ်တာရေးပေါ်တွေမှာတော့ဘောင်းပီခင်ကအပေါက်နဲ့တနက်ပြည့်နေရတာသူကောင်းတောင်မရှိဘူးအဲ့ဒီအချိန်မျိုးမှာလူခွင့်ရဘယ်ကိုရွှေ့ရမလဲဆိုတာအသက်မတည်တဲ့နေရာပေါ့ဗျာနော်အသက်လူပြီးပြေးပါတိုက်ပွဲမရှိတဲ့နေရာရောက်တဲ့နေရာမှာကျွန်တော်တို့မှရှိတဲ့ဟာနဲ့ဖြည့်ရှင်းပေးပါမယ်ဆန်ရှိရင်ဆန်ဆေးရှိရင်ဆေးအဲရေးနေမကောင်းရင်ဆေးကူပေးပါမယ်ဒါတော့အဲ့ဒီမောင်တော်တမျိုးတည်းမဟုတ်ဘူးကြံတဲ့မျိုးတွေမှာလည်းအကုန်လုံးဒီပုံစံနဲ့ပဲဖြည့်ရှင်းခဲ့ရတယ်ဒါဒီပုံမှာကြတော့ကျွန်တော်တို့အများကြီးအတိုက်ခံနေနဲ့ရင်ဆိုင်ခဲ့ရပါတယ်အခုမောင်တော်မှာဖြစ်နေတဲ့ကိစ္စတွေလည်းဒီတိုင်းပါပဲတကယ်လို့များဗျာကျွန်တော်တို့ကသူတို့ကိုတတ်ဖို့ဖြတ်ဖို့ပေါ့ရည်ရချက်ရှိတယ်ဆိုခဲ့ရင်မောင်တော်မျိုးရဲ့ရှေ့ဖက်နမြစ်ကမ်းခြေကိုတော်ပြီးမှနိုင်ငံတကာကမြင်နိုင်တဲ့နေရာမှာကျွန်တော်တို့တတ်เสียလိုပါမလားဘူးဒီတောင်နဲ့မောင်တော်ကြမှာမေယူတောင်တန်းရှိတယ်ကျွန်တော်တို့ရဲဘော9000လောက်ကိုပိတ်ဝိုင်းပြီးမှဘသူမှထွက်လို့မရအောင်လုံချင်လုံလို့ရတာပဲဒါမဲ့ကျွန်တော်တို့ဒီတောထဲကလူတွေကိုတော့ထမင်းထုံနဲ့ကယ်ပြီးမှသူတို့ရော်တွေကိုပို့ခဲ့တဲ့လူကလူရှိသူရှိမှာတော်တတ်ပါမလားဒါဖြစ်နိုင်ရှင်တော့စဉ်းစားဖို့တက်ပေးတာပြီးမှကျွန်တော်တို့ဒါမျိုးတော်တတ်လိုက်ရင်အဲ့ဒီတက်လိုက်ခြင်းအကျိုးဆိုဂျိုကဘသူစီကိုရိုက်ခတ်မလဲကောင်ဂျိုကဘသူစီကိုရောက်တော့မလဲကျွန်တော်တို့ရန်သူကပဲအောင်ပွဲခံတော့မှာပေါ့ဆိုတော့သူကတကယ်ဟိုလုတ်တဲ့ပုံစံတွေကသူ့မှာဗျာဒီဟာကိုအကောင့်ထဲပေါ်ဖို့အတွက်သူရောကိုမင်းရှိုးရှင်လာသူ့ရဲ့လူကိုသူ့ရဲ့လူတွေကိုလုတ်ပြီးမှမင်းရှိုးလိုက်ပြီးမှမင်းရှိုးပါတယ်ဆိုတော့ကြေညာချက်ကိုသူ့ကိုထောက်ခံနေတဲ့ဒီမွတ်စလင်အဖွဲ့အစည်းတွေကိုသူ့ရဲ့ community base ကနေထုတ်ခိုင်းလိုက်သူရတယ်အခုလက်ဒီတိုင်းလုတ်နေတာပဲဒီနောက်ပြီးမှ drone ကိုတုံးပြီးမှဘုံချတယ်ဆိုတဲ့ကိစ္စပေါ့နော် drone ကတော့ခုမြန်မာပြည်တွင်းစစ်မှာအဖွဲ့တိုင်းတုံးတာပဲစစ်ကောင်စီရဲ့ drone တွေကကြာလာလေအဆင်ပြေလေအဲကျွန်တော်တို့ရဲ့ drone တွေကမိုးရော်ရင်တင်လို့မရဘူးမိုးရော်ရင် short ဖြစ်တယ်အဲသူ့ဟာကမိုးဘလောက်ကြီးကြီးတင်လို့ရတယ်သူ့မှာက drone jamming system တွေလည်းအများကြီးရှိတယ်အခုဆိုရင်ပို့ပြီးတော့အဆင်ပြေတယ်ဒီတော့သူ့ရဲ့ jammer တွေကိုဖွင့်ထားတဲ့အချိန်မှာကျွန်တော်တို့ရဲ့ drone တွေကတက်လို့မရဘူးကျွန်တော်တို့ drone ကဘယ်အချိန်တွေမှာတက်လို့ရလဲဆိုတော့မိုးတိတ်နေတဲ့အချိန်သူ့ရဲ့ drone ကိုတင်ဖို့အတွက်သူ့ရဲ့ jammer ကိုပိတ်လိုက်တဲ့အချိန်အာသူဟာတက်နေပြီငါတို့ဟာလိုက်တက်ဆိုပြီးမှအဲ့လိုမျိုးဥရဖားရတင်ပြီးမှခြားရတာအဲ့လိုအချိန်မျိုးပြီးတော့ drone ကိုဟိုတင်တယ်ခြားတယ်ဆိုတာကတမျိုးကြတင်လို့ခြားလို့မရဘူးကိုဗင်နာမှာရှိနေတယ်ဆိုတာကိုမသိအောင်အတွက်အမျိုးမျိုးလှည့်စားမှုတွေနဲ့ဒီနာကမှာကိုရှိတယ်ဆိုရင်တခြားနေရာကတင်ရတယ်
မဟုတ်ရင်ဒီ drone အသက်အဆင်းလောက်တဲ့နေရာကိုလေရင်ပေါ်ကနေချက်ချင်းလာပြင်မယ်အဲဒါမျိုးတွေဖြစ်တယ်ဗျဆိုတော့ drone ကကျွန်တော်တို့တက်ရှိတဲ့နေရာကတက်လာပါတယ်ဆိုတော့ရှိတဲ့နေရာကိုတယောက်မှပြန်မခေါ်ဘူးဒါဘာမှမစင်စားဘဲနဲ့ပြောနေတာပြီးတော့ဟုတ်ပြီနော်ဆိုတော့ကျွန်တော်ဒီနောက်မှာဒါကြောင်မျိုးမင်းပေါ့နော်ဘောမကြောင်မျိုးမင်းရဲ့ဗီဒီယိုဖိုင်လေးနဲ့ကျွန်တော်ဆားမှာဖြစ်ပါတယ်နော်သူတို့တက်ကဘယ်သူကင်ခဲ့တာဆိုတော့စကုံတိန်ရင်ဥစကုံတိန်ရင်ကင်ခဲ့တာဥစကုံတိန်ရင်ကိုနိုင်ငံတော်ဆိုးရနေပြီးတော့သူတို့တက်ကခေါင်းဆောင်ဖြစ်နေခတ်ထားတာခတ်ထားပြီးတော့ဥထေသာသူတို့တက်ကိုကဲခမည်းစီမံခံခွဲပါဆိုတာဝန်ပေးထားတာအဲ့တော့ရှင်းပြရင်တော့ဒဲပြောရရင်တော့ဥစကုံတိန်ရင်တို့အုပ်စုတာဝန်မကြီးခဲ့ဘူးပေါ်ရော့ခဲ့တယ်လို့ထင်ပြရရှင်းရှင်းလေးပဲလေသူ့လက်ထဲကိုယုံကြည်၍နိုင်ငံတော်ကအနှင်းထားတဲ့နေမျိုးကိုသူမထိန်ချောင်းနိုင်ဘူးမထိန်သိမ့်နိုင်ဘူးမကာကွယ်နိုင်ဘူးဘာကောင်းနိုင်မလဲ KIA သဘောအုပ်စုလက်ထက်ကိုဝါခွက်အလဲလို့အလိုက်ရတယ်အဲ့တော့စကုံတရေးတွေကိုယ်တိုင်ဒီရှင်းပြတယ် KIA ကိုတကယ်တမ်းနင်လာငါလာရှင်းတိုင်ဆိုတိုက်နိုင်တဲ့အစွမ်းစားမရှိဘူးမရှိလို့လည်းနေမြေပေးလိုက်ရတယ်ရှင်းသမျှပန်ဝါတို့ဘာလို့ညာတော့အခုကုံသွားပြီအကုံလုံးကချင်ပြည်သူတက်ဆိုတဲ့နေရာမှာပန်ဝါတို့ပီမော်တို့စသဖြင့်အကုံလုံးပါသွားပြီချီပွေးပန်ဝါအကုံပါသွားအကုံပါသွားပြီအကုံလုံး KIA ရလက်ထက်ရောက်သွားပြီရောက်သွားဖြစ်တဲ့အတွက်ရှင်းပြတော့အဲ့ဒီဒါကိုစစ်တပ်ကတွားပြီးတော့ဘလို့မှထိ ंछ ုပ်လို့မလွယ်တော့ဘာလို့မလဲတခုတော့ရှိရနောက်ပိုင်းနိုင်ငံတော်ဆင် operation နဲ့တွားရတော့တမျိုးပေါ့အခုကလောလောဆယ်မှာတော့ဒီဒေသကိုအုပ်ချုပ်ဖို့ဆိုပြီးတော့စကုံတရင်ကိုရော့ခင်ဗျအုပ်ချုပ်ပါဆိုပေးထားခဲ့တာစကုံတရင်ကသူ့မှာပြည်သူစုစုဖွဲ့ထားတယ်တောင်းနဲ့ချီဖွဲ့ထားတယ်တောင်းနဲ့ချီသာဖွဲ့ထားတယ်ပြောတာတကယ်နေလားငါတိုက်ရဲလဲဆိုတော့အဲတောင်းနဲ့ဆိုပြည်သူစုကမတိုက်တော့ဘူးဆိုလက်နဲ့ချောက်ဖွဲ့ပြီးရကောင်းပြီးပြည်သူစုအုပ်စုကအဲဟိုနေကြတော့ပေါ့နော်ပြည်သူစုအုပ်စုကျွန်တော်ဒီဘက်ခေါ်ဆိုပြည်သူစုလို့ခေါ်မယ်စကုံတရင်ရဲ့ပြည်သူစုအဖွဲ့ခပုံစကုံတရင်ရဲ့ခပိုင်ဆောင်တပ်ပေါ့နော်အဲအဖွဲ့ကရှင်းပြောရင်တော့ရှင်းပြောရင်တော့စစ်တိုက်ဖို့အစွမ်းစားမရှိလို့အရေးချင်းမရှိတဲ့အခါကျတော့ KIA ရုပ်စုကိုရှင်မတိုက်နိုင်ဘူးနော်။ဒါနဲ့ရှုပ်ပေးလိုက်ရတယ်။ဒါဒါနဲ့မြန်စကုံတရင်ကစကကြီးစကရေးထုတ်ခဲ့နေတဲ့စကုံတရင်ကြီးကထုတ်ခဲ့နေတယ်။အာပန်ဝသူ့ဒေသကိုစကုံအထုဒေသတက်ကိုဝင်လာတဲ့လူကိုတက်ရောက်မချင်အကုန်လုံးပိတ်ဆို့တိုက်ခိုက်ရှင်းပြရဖြစ်ထုတ်ပြရမယ်ဆိုပြီးတော့ကြီးညာခဲ့သေးတယ်ဗျ။စစ်မိန်ဆိုကြီးညာတယ်။သူ့စစ်မိန်ကြီးညာလဲပြီးတော့ဂွမ်မော်တို့ကောက်ထော်ထည့်တာ။သူ့ဘာထွက်ပြေးရတယ်ပေါ့။သူ့ဘာမနေနိုင်တော့ဘူး။ဆိုတော့ဒီရောရှေ့ချနေတာနိုင်ငံတော်ကတချို့လူပုဂ္ဂိုလ်တွေကိုတာဝန်အရာရောမင်းတော်ဒီနေရာတွေတော့အုပ်ချုပ်ပါဆိုပြီးတော့တာဝန်ပေးမိမယ်အဲ့လူတွေကယုံကြည်လို့မရတော့သူတွေဆိုတာအခုပေါ်သွားတယ်ကိုကန်တော့ကလည်းကိုကန်တော့ကလည်းလောက်ကင်မှာရှိတဲ့အဖွဲ့တွေကအဲ့လိုပေါ်သွားခဲ့တယ်ဒီလိုပဲအထုဒေသဆိုတဲ့ပြည်ထောင်နေရာတွေကအကုန်အဲ့လိုပေါ်သွားတယ်ကိုပဲအုပ်ချုပ်ခွင့်ရဒေသတွေလည်းတချို့ခေါင်းဆောင်တွေပေးခဲ့မိပေါ်တချို့ခေါင်းဆောင်တွေကဟိုဘယ်လိုခေါ်မလဲအစတွေကမရိုးဖြောင်းတဲ့အခါကျတော့နိုင်ငံတော်ပုံကမှုကြိုးစားရတယ်ဒါပဲအဲ့တော့ပြောချင်တာနိုင်ငံတော်ကိုအချိန်ရရသလိုအခွင့်အခါတင်းရင်တင်းသလိုလမ်းကြောင်းတဲ့ရင်တဲ့သလိုပုံကံမှုအဆင်းသင့်ရှိနေတဲ့လူတစုကအများအားရှိနိုင်ငံတော်ပုံကံမှုပုံကံပြီးတော့သူ့နယ်မြေကိုသူတို့အုပ်ချုပ်ခွင့်ရခြင်းမျိုးသူတို့ကကင်ကျင်နေဆိုတော့နယ်ဘယ်လိုခေါ်လဲနယ်မြေဆိုင်နယ်မြေဒေသအခြေဆိုင်ဝါလော့စစ်ပင်အသေးစားလေးတွေအများပြပေါ်ပေါက်ပါတယ်ဆိုတော့အခုစကုတ်တရင်ရရှုံးသွားတဲ့အခါ KIA ကသူအဲ့ဒီနယ်မြေကိုငါသိမ်းလိုက်ပြီငါတို့အုပ်ချုပ်မှုအောင်ပါပဲရှိသွားပြီအချင်းထူးလေးသာတစ်ဆိုတဲ့နိုင်ငံတော်ကတတ်မှတ်ချက်နဲ့ပြောင်းလဲချက်ကြီးကနိုင်ငံတော်လည်းငါတို့စကူးမဆိုင်ဘူးနိုင်ငံတော်မကတော့နိုင်ငံတော်ကကြီးတဲ့ဘိုးလေးငါတို့ကျူးမဆိုင်ဘူးငါတို့ကထူးလေးသာတစ်ကိုမရှိတော့ဘူးငါတို့အချုပ်မှာငါတို့ပဲရှိတော့တယ်ဆိုတော့ဟိုကလူ KIO ကကြီးညာတာဒါရှင်းရှင်းလေးပဲဆိုတော့နိုင်ငံတော်အနေနဲ့အဲ့ဒီကြီးညာချက်ကိုကြည့်ပြီးတော့ပျော်နေလားဒါမှမဟုတ်အေးမင်းတို့လှုပ်ထားအောင်ပေါ့ကွာငါတို့လည်းမင်းလာတော့မှာပါခဏဆောင်းအောင်ပေါ့အေးစီပေါ့မင်းလှုပ်ထားအောင်နေလုံးလုံးဆိုပြီးတော့လှုပ်ထားပေးမလားအဲ့တော့ကျော်လည်းမသိဘူးပြီးတော့နောက်တစ်ချိန်တက်ကပြန်တက်ယူရင်တော့ဒီနေရာကိုပြန်တက်ယူလို့ရခဲ့ရင်တော့ဘုသူလက်ထဲကိုအုတ်ချုပ်မှုထူးထေတာအုတ်ချုပ်ခွင့်ဘုသူလက်ထဲပေးမလဲဆိုတော့မေးခွန်းပြန်လာရှိတယ်။ဇခုံတရေးလက်ထဲထပ်ပေးလို့ရမလားဆိုတော့မေးခွန်းပြန်ဇခုံတရေးရဲ့သားလက်ထဲကိုထည့်မလားဆိုတော့မေးခွန်းမလို့တော့လီစုလုံးကလည်းလီစုအားဥရှင်မင်းကြာဆုံးသွားတယ်။အခုဇခုံတရေးကသူတို့မကြဘူးဒါပေမဲ့ထွက်ပြေးသွားတယ်ဆိုတော့ပြောရရင်တော့ဗျာဟိုတချို့လူတွေကအခငွေကငွေမဲပါပဲပတ်စံပဲရှာတာဟိုအစီရစ်သွားပတ်စံရှာတာများတော့ကအစီရစ်ပြီးစစ်မတိုက်ချင်ဘူးစစ်လည်းမတိုက်ရတော့တေးမှကြောက်သွားတာပတ်စံချမ်းသာလာတဲ့အခါလူကတေးမှကြောက်လာဒီမှာကြောက်တဲ့အခါကျတော့နေမျိုးကာဝဲဖို့ဆိုတာတဲ့ငါ့ကိုငါပဲကာဝဲတော့မယ်ငါမိသားစုမယ်ငါပိုင်ဆိုင်မယ်ကာဝဲမယ်ဖြစ်လာတယ်အဲ့တော့အဲ့လိုရှိတယ်အဲ့တော့ခါကြရလေဟိုကျွန်တော်လည်းတစ်ခါကြရလေဟိုအားရပါတချို့တွေပြောပြချင်တာရှိတယ်ဒါပေမဲ့ကျွန်တော်ဩပြောပါဦးဟာလို့ပြောမနေတော့ပါဘူးနော်ဥစ္စာကုန်တည်းအုပ်စုကြီးပြောချင်တာရှိတယ်ပြောတော့ပါပြောတော့ပါအဲ့ဒါစကကြီးစကကြီးသိမပြောကြပါနဲ့လို့တစ်ခါတည်းကြရင်လေစကကြီးစကကြီးပြောနေတာလေကိုကူကစကကြီးစကကြီးပြောနေတာကတော့ကိုကူကိုဖော်နေတယ်တော့တူတယ်အဲ့တော့အဲ့ဒီအုပ်စုကြီးသိစကကြီးတယ်ပြောနေခင်ဗျားတို့သိပိုင်နေသိကူအရေးချင်းရှိရဆိုရင်အဲ KIA လက်ထက်ရဟာကိုစကုံတရင်ဥဆောင်တဲ့ဖွဲ့ပြန်ယူပြမယူပြနိုင်ဆိုရင်ရှင်းရှင်းလေးပဲမြို့ပေါ်နေတာအရေးချင်းမရှိတာပဲအဲ့ဒါဆိုစကကြီးစကံပြောရတဲ့ပသက်ပိတ်ပြီးသားနေရပြီတော့လို့ပြောချင်တာပြီးတော့အဲ့ဒီအုပ်စုကပြန်မယူနိုင်လို့တက်ကပြန်ယူပြီးနေအုပ်စုကကျွန်တော်တို့အပြားအုပ်ချင်းချင်းမှမလုံနဲ့အရတော့အဲ့ဒါလက်ခံလို့မရတော့ဘူးဆိုတော့ခင်ဗျာကို့ပိုင်ကို့မင်းဒါလေးယူထားလိုက်လို့မင်းဒီတယ်ပြီးနေမင်းအုပ်ချုပ်ပါဆိုနေရာလေးပေးထားတာကိုနေရာလေးဒီကိုကကလေးတော့မထိန်ချောင်းနိုင်တဲ့ဒီလူကိုကျွန်တော်တို့ကဘယ်လိုလုပ်ပြီးဒီလူလူတွေကို
ဒီတိုင်းပြည်မှာရှိတဲ့တချို့နေရာတွေအိုးချုပ်ခွင့်ရဒေသတွေကိုလက်ထက်ဘလို့တော့ထည့်မယ်အဲ့တော့ဘသူတွေရာရေးချင်းမရှိဘူးဆိုရေးချင်းရှိတော့ပေါ်လာတာပါပဲဒါပါပဲเนาะပြောနိုင်ငံတော်နဲ့ပြောရင်တော့ KIA အခုလောဆယ်ထိန်းထားတယ်ဒါပေမဲ့နိုင်ငံတော်တကယ်ပြန်လို့ချင်းရင် KIA ပဲ KIA ပါမြေဝပျောက်သွားနိုင်တယ်နိုင်ငံတော်တကယ်လုပ်ရင် KIA ပျောက်သွားမယ်တကယ်မလုပ်တဲ့အခါပြဿနာတက်နေတာတကယ်မလုပ်တဲ့စစ်တိုင်းမှုတွေနဲ့တကယ်မလုပ်တဲ့စစ်ဘုံချုပ်တွေကြောင့်เนาะတကယ်မလုပ်တဲ့အဲတပ်မတော်ခေါင်းဆောင်တွေကြောင့်တကယ်လှုပ်ခံပြရေးမလုပ်တော့တပ်မတော် KIA အသက်ရှင်နေတာတကယ်လှုပ်ရှင်ရင် KIA ပြာကြတယ်ကဲတဲ့တာပြောလိုက်စမ်းပါနာမည်ကောက်တက်ပြီးတော့တဲ့တာပြောလိုက်စမ်းပါကြော်မျိုးမြင့်ရာဆက်ကြောဒီနောက်မှာဒါကိုစီရဲ့ video file လေးနဲ့ကျွန်တော်တို့ဆက်มาဖြစ်ပါတယ်เนาะနိုင်ငံတကာရာဇဝတ်ခုံရုံး ICC မှာအကြမ်းဖက်အာဏာသိမ်းစစ်ရှုံးကောင်စီမင်းအောင်နိုင်ကိုဖမ်းရမ်းထုတ်ဖို့เนาะရှင်းနေကြောက်ကနေတရားလူကြီးအစီအမတင်တွင်းလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုဘက်ရက်ကွက်မှာလောင်လာမြင်လို့မကောင်းဒါပေမဲ့အဲ့ဒီတည်င်းကလည်းသူတို့ရက်ကွက်ကကြောက်လဲကြောက်စရာပဲဘာဖြစ်လို့လဲအခုနိုင်ငံကတည်င်းပိုင်းမှာခေါင်းကြီးပိုင်းအဆင့်ရောက်နေဒါဖမ်းဝရမ်းထုတ်တဲ့အဆင့်မရှိသေးဘူးနော်ဖမ်းဖို့အတွက်ပဲရှောက်ထားတဲ့အဆင့်ပဲရှိသေးတယ်အဲ့တော့ဒီ ICC တရားလူကြီးတွေကဘယ်နည်းအပြီးဖမ်းဝရမ်းထုတ်ရမယ်ဆိုတာကိုတော့တတ်မှတ်ထားခြင်းမရှိဘူးအဲ့တော့ရက်ပိုင်းတွင်းနဲ့ဖြစ်ရင်ဖြစ်သွားနိုင်တယ်လပိုင်းနဲ့ဖြစ်ရင်ဖြစ်သွားနိုင်တယ်ဟုတ်ကဲ့မထုတ်ချင်လည်းမထုတ်နိုင်ဘူးထုတ်ရင်လည်းထုတ်မယ်ဒါပေမဲ့ထုတ်ဖို့လမ်းကများတယ်ဒါကိုစစ်ကောင်စီကဘယ်လိုတုံ့ပြန်လဲဆိုတော့ICC ကိုဂရုမစိုက်ဘူးငါတို့မြန်မာနိုင်ငံက ICC လက်မှတ်ထိုးထားတာမဟုတ်ဘူးသူတို့ပြီးစတော့ပြောတယ်ဒါပေမဲ့မင်းအောင်နိုင်ရဲ့အရှိလာပိုင်းလေးတင်ရပဲကတ်ပြီးတော့ ICC ကနေ run ထုတ်ခဲ့တဲ့ Israel နိုင်ငံခေါင်းဆောင်နှစ်ဦးကိုကြတော့ဘယ်လိုလုပ်လဲ Israel နိုင်ငံနဲ့ ICC ကနေလက်မှတ်ထိုးထားတဲ့နိုင်ငံမဟုတ်ပါဘူးနော်နိုင်ငံပေါင်း100ကျော်လက်မှတ်ထိုးထားတယ်မှာမြန်မာနဲ့ ICC မှာမပါသလို Israel နဲ့ ICC မှာမပါဘူးဒါပေမဲ့မြန်မာထက်အများကြီးခေါင်းကျော်မာတဲ့Israel အမသူတို့ run ထုတ်ထားတဲ့တူတွေအတွက်အယူခံတင်တွင်းသွားပါမယ်ဆိုပြီးတော့အကြောင်းပြန်လာတဲ့အနေအထားရောက်သွားပြီအဲ့တော့အနေအထားတွေကိုဆက်ဆက်ကြည့်လိုက် Israel ကအားလုံးတည့်ရတိုင်းเนาะလက်ရှိမှာเนาะဒါကဘာပေါ်မှာလက်ဆောင်ထက်တဲ့နိုင်ငံတွေရပါတယ်သူတို့နိုင်ငံခေါင်းဆောင်တော်မှာအယူခံဝင်မယ်ဒီအမှုကိုဟိုပြင်းပြတော့ပြတောင်းမှန်ထားတာပေါ့မလုပ်ပါနဲ့ဒီကိစ္စကိုဖြေရှင်းပါမယ်เนาะဆိုတဲ့ဟာမျိုးနဲ့တုတ်ပြန်အဲ့တော့အာဏာသိမ်းကြမ်းဖက်ဒီမင်းအောင်နိုင်ကအကြမ်းဖက်ခေါင်းဆောင်မင်းအောင်နိုင်က ICC ကိုလက်မှတ်မထိုးထားရုံတစ်ခုလောက်နဲ့သူနေနိုင်မှာလားเนาะနေနိုင်လားမနေနိုင်လားမသိဘူးလက်ရှိဒီနေ့ဆိုရင်ကမ္ဘာမီဒီယာဘောင်းမှာနိုင်ငံတိုင်းမှာရှိတဲ့မီဒီယာတွေကဒီတည်င်းကိုအကျယ်တဝင်းကိုတင်ပြနေကြတယ်ပြီးလို့ချင်းနိုင်ငံကလူ့ခွင့်ရေးအဖွဲ့တွေအပါအဝင်ဒီနိုင်ငံတကာမှာရှိတဲ့အဖွဲ့အစည်းတော်တော်များများကလည်းမင်းအောင်နိုင်ကိုဖန်ဝရန်ထုတ်ဖို့ကိုခက်မြန်မြန်လုပ်ဖို့เนาะအချိန်နဲ့တည်င်းညီလုပ်ဖို့နော်မြန်တဲ့မြန်အောင်လုပ်ဖို့တိုက်တွန်းကြတယ်ဒီထက်ပိုပြီးတော့အားရဖို့ကောင်းတာက ICC ရဲ့အဲ့ဒီညင်ညာချက်ကိုထုတ်ပြန်လိုက်တဲ့ Facebook page ကအရင်ဆုံးကနော် like ပေးတဲ့လူကယာကနန်းလောက်ပဲရှိတယ်ပို့တစ်ခုတင်လိုက်မယ်ဆိုရင်ယာကနန်းလောက်ပဲရှိတယ်နော်အခုတော့စက္ကွန်ကတည်းက 6K တော့မှ like နဲ့အတဲပေးတဲ့လူတွေများသွားတယ်အဲ့ဒီပို့တစ်ခုတည်းအရင်ကယာကနန်းလောက်ပဲနော်ဒီလိုက်ပေးတဲ့ဟာကအခုလုံးလုံးစက်မှာလင့်တွေကိုထပေးကြတယ်အဲ့ဒီအောက်မှာတွမ်းမန့်ထားတဲ့ကွန်မန်းတွေကအားလုံးကလည်းမြန်မာနိုင်ငံပြည်သူတွေအကောင့်အစ်စ်တွေနဲ့ရုပ်ပြပြီးတော့ကိုတီးတဲ့မှန်ထားတာ ICC ကိုကျေးဇူးတင်တဲ့အမြန်ဆုံးဖမ်းဖို့စတဲ့ဖြစ်အင်္ဂလိပ်လိုလည်းရေးတယ်တချို့တွေကြတော့မြန်မာဘာသာနဲ့ရေးတာလည်းရှိတယ်ဒါဟာမြန်မာပြည်သူတွေဘလောက်ထိနော်ဒီမင်းအောင်လိုက်အပေါ်မှာစက်စုပ်ချုပ်ယွန်းရှားနေကြလဲဆိုတာအဲ့ဒါတက်တယ်ပဲနော်ဒါတော့လည်းကမ္ဘာနိုင်ငံကြီးတွေကသိမှာပါအဲ့တော့စစ်ကောင်စီပြောတယ်လို့ ICC ကမင်းအောင်နိုင် ICC မှာမြန်မာပြည်လက်မှတ်မထိုးထားလို့မင်းအောင်နိုင်ကို ICC ကဖမ်းခွင့်မရှိဘူးလားဖမ်းလို့မရဘူးလားရပါတယ်ဘာဖြစ်လို့လက်ရှိဖြစ်တဲ့เนาะအခုပထမဦးဆုံးအမှုပေါ့ဖမ်းမှန်းထုတ်ဖို့တောင်းဆိုတဲ့တပ်မှုပဲရှိသေးတယ်အခြားခြားတော့မင်းအောင်နိုင်ရဲ့စစ်ရာဇဝတ်မှုဘောင်းများစွာအများကြီးရှိသေးတယ်အဲ့တော့လောလောဆယ်မှာရိုဟင်ဂျာလူမျိုးတွေကိုလူမျိုးတုံးတပ်ဖြတ်မှုဆွတ်ဆွဲချက်နဲ့အဲ့ဒီတပ်မှုတီးဒီရင်းစံလူမျိုးတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးရတယ်မင်းအောင်နိုင်စစ်တပ်ကတတ်လို့အဲ့တော့ဘင်္ဂလားဒေ့ရှ်နိုင်ငံဒီ ICC မှာလက်မှတ်ထိုးထားတဲ့နိုင်ငံအဲ့တော့ဥပမာအနေနဲ့နားလည်အောင်ပြောပြမယ်ဆိုရင်အာဆီယံနိုင်ငံဒေတာတွေဖွဲ့ထားတယ်ဟုတ်တယ်နော် EU ဝေဘတမကဖွဲ့ထားတယ်ဒီအဲ့လိုမျိုးအဖွဲ့အစည်းတွေအားလုံးဟာဒီတွေအဖွဲ့အစည်းတွေကတနိုင်ငံကတစ်ခုခုဖြစ်မယ်ဆိုရင်အခြားနိုင်ငံတွေကနေကူညီစောင့်ရှောက်ကြမယ်ဆိုတဲ့ဂတိကဝတ်တွေကအဲ့လိုအဖွဲ့အစည်းဖွဲ့ထားတဲ့နိုင်ဒီနေရာတိုင်းမှာလို့ပါတယ်။ဘာလို့အာဆီယံဘောတူညီချက်ဖြစ်ဖြစ်
ီဥပဒေတမကစတဲ့ဖြစ်အဲ့လိုမျိုးပေါ့နော်သူအစိုးရသူဖွဲ့ကြအခုလဲ ICC ထဲမှာလဲဒီလိုမျိုးပဲတက်ရောက်ပါတယ်အဲ့တော့ ICC ထဲကဘင်္ဂလားဒေ့ရှ်နိုင်ငံက ICC မှာလက်မှတ်ထိုးထားတာဖြစ်တဲ့အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့လူမျိုးတုံးတက်ပြတ်မှုကိုကျူးလွန်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံထွက်ပြေးရတဲ့ဒီပြည်သူတွေနေရင်းချာတွေဘဝမင်းအောင်နိုင်ကြောင့်ဖြစ်တယ်ဆိုတဲ့ဟာကြောင့် ICC ကနေတရားစွဲလို့ရတာတိုင်းဒရာကြီးတူကလည်းရှိလာပြောတာကချက်ပြောရရင်တော့တတ်တမန်ရေးတွေဘာရေးတွေ၄နှစ်လောက်အချိန်ယူပြီးပြီကွာအဲ့တော့ပြည်တွင်းကိုအာယူစိုက်ချရမယ့်အချိန်ပဲတိရပြည်တွင်းမှာတော့ရှိသည်ငါတို့ပြည်သူလူထုကငါတို့ရဲ့အခွင့်အာဖြစ်သည်ဒါကြောင့်မို့အမျိုးသားညီညွတ်ရေးအစိုးရရဲ့အစိုးရအဖွဲ့တာဝန်ရှိသူတွေပြည်တွင်းကိုပြန်ဝင်ပြီးပြည်သူလူထုနဲ့တသားလေးတော်လိုက်ကောင်းဆောင်ဖြစ်ခံယူကြပါရန်ပြောကြလိုက်ချင်းဖြစ်ပါဒါဝင်အချက်ကလာပါအဲ့တော့အမျိုးသားညီညွတ်ရေးအစိုးရရဲ့အစိုးရတာဝန်ရှိသူတွေအပြင်ကိုဘယ်သူတွေကပြပရောက်နေတာတွေရှိသေးတယ်ဆိုတော့တချို့သောပကဖတိုင်းတာဝန်ခံတွေမြို့နယ်တာဝန်ခံတွေကလည်းဟဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ခေါင်းဆောင်တာဝန်ခံတော့လုပ်ပြီးပါရဲ့အော်စီတို့အမေရိကတို့ရောက်နေတာလေးတွေရှိပါသေးတယ်ဗျဆိုတော့လက်တွေမဆန်တဲ့စိတ်ကူးတွေနဲ့လေတိုက်စောင့်နေတဲ့လုပ်ရက်တွေရက်ပြီးပြည်သူလူထုနဲ့တော်လိုင်းအင်အားစုများနဲ့တသားတယ်တိုက်ပွဲဝင်ချဖို့မြို့သားညီလူရေးအစိုးရရဲ့တမန်တော်ကြီးနဲ့ချက်တူဆန္ဒပြုလို့ဆိုတော့ပြည်တွင်းဝင်လာရင်ပြင်ပါဖို့ကွာဆိုလက်ရှိပြည်တွင်းမှာရှိနေတဲ့ဝင်ကြီးဝင်ကလေးတွေရှိပါတယ်ကျွန်တော်ကြားသိရတော့ဆိုရင်တော့ဥယျာဉ်မှုလို့ရှိတယ်ရိုင်းတမန်တော်ကြီးလည်းရှိပါတယ်ခင်ဗျာတာဝဲဥကြီးဥယျာဉ်မှုလည်းရှိပါတယ်ပြည်ထောင်ဝင်ကြီးဝင်ကိုလက်လည်းရှိပါတယ်ဣတိသာမောင်ဆိုတဲ့ခရီးသမီးပါညာဝင်ကြီးလည်းရှိပါတယ်နောက်တဲ့ရှိတဲ့လူတွေလည်းရှိပါတယ်မရှိတဲ့လူတွေလည်းတော်တော်များပါတယ်ကျွန်တော်ပြပထွက်မယ်ဆိုရင်အန်ယူဂျီကနှုတ်ထွက်လိုက်တော့ပြပပါနေမယ်ဆိုရင်ငါတို့တော်လိုင်းရင်းနဲ့မတက်ဆန်တော့ကြင်ညာလိုက်ပါအမျိုးသားညီညွတ်ရေးအစိုးရရဲ့ခေါင်းဆောင်တွေဟာတော်လိုင်းခေါင်းဆောင်တွေဖြစ်ပြည်သူလူထုကကျွန်တော်တို့အပါအဝင်လေးလေးစားစားချစ်ခင်ကြည်ညိုလိုတဲ့စိတ်ဆန္ဒတွေရှိပါတယ်တော့ပြပကနေစီမံခံပွဲတွေနဲ့ပြည်တွင်းတော်လည်ရေးတော့ကဘာမှာပေတော့ငါမအောင်ရို့ထုံးစံမရှိတယ်လို့ကျွန်တော်တို့မြို့သားညီညွတ်ရေးအစိုးရရဲ့ထိပ်ပိုင်းကောင်းဆောင်၄ရောက်ထဲကတော်အောင်ဆန်းစုကြည်ရဲ့အဖေအခင်အောင်ဆန်းဦးအောင်ဆန်းဘူကျုံအောင်ဆန်းလုပ်ခဲ့တဲ့ဖက်စစ်တော်လည်ရေးမှာပြည်တွင်းကလုပ်ခဲ့တာဖြစ်ပါတယ်ဒီမဲ့နိုင်ငံတကာတွေတရုတ်ပြည်ကျွန်တော်မပြောတော့အဲ့လိုစစ်ညာသွားတင်တာလဲပြည်တွင်းကနေပြီးတော့သွားတူတက်ဇပင်အတူတက်ပြီးဟိုင်နန်ကျွန်းကိုတင်းပေါ်နဲ့ရုတ်ဖြတ်ထွက်ခွာသွားခဲ့တာပါဒီကိဒီကမှာလို့တယ်လီဖုန်းလည်းမရှိအင်တာနက်လည်းမရှိစင်ကနယ်လည်းမရှိဘူးကွန်ပျူတာမှတ်တမ်းတော့လည်းဖတ်စာပလအဖွဲ့ချုပ်လက်မှတ်ဖြစ်ဆိုလည်းကွန်ပျူတာမှတ်တမ်းလာတယ်တမိုင်းမှာကျွန်တော်တခါမှမလုပ်ဘူးပေါ့တော်ရင်ဦးအီကေကိုဆင်နွှဲခဲ့တာပါလို့ကျွန်တော်ကပြောပြခြင်းတာပါအဲ့တော့ပြည်ပမှာငါတို့ဒါဖို့ခတ်တယ်မလာနိုင်တော့ဘူးကွာဆိုရင်အန်ယူဂျီကနှုတ်ထွက်လိုက်ရင်ပိုတင့်တော့ပါတယ်လူချင်းမျိုးတဘောတာကိုဘယ်လိုရှိမှာဘာတော့တော့မင်းကဘာလုပ်နိုင်ဘူးလဲဘာလို့နှုတ်တော့ကအမေရိကန်ကနေတော့ညီမတော်လည်ရေးကိုလာပြီးတော့စီမံခန့်ခွဲနေတာတော့အဆင်ပြေမနေဘူးလို့လက်တွေလည်းမဆန်ဘူးအောက်ပြည်နိုင်ငံလည်းစီးလို့ပါလုံးဝမရှိတဲ့အတွက်ဒီလိုဒီအခြားကိစ္စတွေကိုဆောင်ရွက်ရန်အချိန်ရပြီးအန်ယူဂျီထဲမှာတာဝန်ယူထားပြီးတော်လည်ရေးကိုအမေရိကန်ကလုပ်နေတာဟာလုံးဝလက်တွေဆန်တော့ဘာမှလည်းမဆိုင်ဘူးဖြစ်လည်းမဖြစ်နိုင်ဘူးအဲတို့ပဲအမျိုးသားညီညွတ်ရေးအစိုးရထဲမှာတချို့သောနိုင်ငံတကာကိစ္စတွေကိုယ်လူဆက်ဆံရေးတွေဆောင်ရွက်ရမယ့်သူတွေကတော့ပြပမှာနေထိုင်လို့ရပါတယ်ဒီလိုပြောမယ်ဆိုလူမဲ့တော်ငါတို့ပြည်တွင်းဝင်လာရင်ဘယ်မှာသွားနေရမှာလဲကွာလို့မေးရင်ခမတို့မြို့သားညီညီအစိုးရရာရင်တမနာကြီးကိုဒီမေးခွန်းပေးပါဒီစကားတမနာကြီးပြောချလိုက်တဲ့အပေါ်မှာစေအုပ်စုကအတော်ထိတ်လန့်သွားတာကျွန်တော်တွေ့ရပါတယ်ဒါမှစေအုပ်စုကိုကောင်းကောင်းထိုးနှက်နိုင်တဲ့လက်တွေ့ဆန်တဲ့ယူဆချက်တခုဖြစ်ပါတယ်မြို့သားညီညီအစိုးရအဖွဲ့ဝင်တွေကပြည်တော်ဝင်လာခဲ့ရင်တော်လိုင်းကြီးကအခုထက်ပုံမကောင်းမှုနဲ့တသားတည်းဖြစ်တဲ့သူဒီညီညွတ်မှုတွေနဲ့ဖက်စစ်တပ်ကိုအနိုင်ယူနိုင်စွမ်းပုံမမြစ်တက်လာပြီးယုံကြည်မှုတွေနားလည်မှုတွေနဲ့စစ်လက်ခံပါတော့တပ်ပေါင်းစုညီညွတ်ရေးကျွန်တော်တို့ရခိုင်ရော်တွေမှာဆိုရင်ညီညွတ်တော်တော်နဲ့ရေးချင်းဖြစ်ပေါ်လာနိုင်နေဆိုတာတိုက်ခါနှိမပဲလည်းလည်းကိုစားကိုရှာခိုင်တော့တော့တော့တယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ရခိုင်ပြည်နယ်တောင်ကုန်းမြို့ကအကြံဖတ်စစ်ကောင်စီရဲ့တပ်စခန်းပေါင်း10ခုကိုအရကတတော် AA ကတင်ပိုက်ပြီးတဲ့နောက်မှာပဲတောင်ကုန်းမြို့ကိုပါထိန်းချုပ်ထားလိုက်ပြီလို့အရကတတော် AA ကတရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ်လက်ရှိမှာ
တောင်ကုန်းမြို့နယ်တစ်ခုလုံးကိုသိမ်းပိုက်နိုင်မှုအတွက်မြို့တော်ဝိုင်းမှာကျယ်နေတဲ့စစ်ကောင်စီရဲ့စခခငါတက်မှဌာနချုပ်ခမရ944နဲ့ခမရ346တပ်ရင်းတွေကိုပါအရကတတော် AA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းဆိုထားပါတယ်လက်တော့တောင်ကုန်းမြို့မှာရှိတဲ့အချမ်းဖက်စစ်ကောင်စီရဲ့ Mountain Gate စခန်းတက္ကသိုလ်ဂျောင်းဝင်းစစ်ကန်းအလိုင်းငါးစင်ဖျားကုန်းဖုံညိုတဒါအနီတောင်ကုန်းမြို့ဝင်ဂိတ်စခန်းတိန်တောင်စုတောင်းပြေဖျားကုန်းစစ်စခန်းဂျိုဂျာကွင်းစစ်စခန်းကိုင်းရှိတဒါထိတ်စစ်စခန်းတီရီစေယုံစစ်စခန်းနဲ့တောင်ကုန်းမြို့မှာ Yes ကန်းတို့ကိုအရခတ်တတော် AA ကတိမ့်ပိုက်လိုက်တာဖြစ်ပြီးတောင်ကုန်းမြို့ကိုလည်းအရခတ်တတော် AA ကသာထိမ့်ချုပ်ထားလိုက်ပြီးဖြစ်တယ်လို့ AA ကတရားဝင်ထုတ်ပြန်ကြေညာထားပါတယ်လက်ရှိမှာလည်းအရခတ်တတော် AA ကတိမ့်ပိုက်ဖို့ကြံနေသေးတဲ့ရခိုင်ပြည်နယ်ဒေသမြို့တွေကိုတမြို့မကြံအကုန်လုံးဆက်လက်တိမ့်ပိုက်မှာဖြစ်တယ်လို့လည်းအရခတ်တတော် AA ကပြောလိုက်ပြီးလက်ချက်စစ်ကောင်စီတပ်စခန်းတွေကိုလည်းအရှိန်ဟုန်ပြင်းပြင်းနဲ့ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့အရခတ်တော် AA ကပြောထားပါတယ်ခင်ဗျာ။တစ်ဆက်ထဲမှာပဲရခိုင်စစ်မြေပြင်မှာတည်ဆုံးတဲ့ပျောက်ဆုံးစစ်ရင်ဝင်စစ်မှုထမ်းတင်ဒန်းစင်တတအတစ်အယောက်900နီးပါးထိရှိလာပြီးဒါတောင်စစ်ရင်သွင်းထားတဲ့အရေးအတွက်ပဲရှိသေးတယ်လို့နေပြည်တော်စစ်တပ်တည်ရင်မြေကရန်ကုန်ခေတ်တက်ကိုပြောပါတယ်။လက်ရှိတိုက်ပွဲပြင်းထန်နေတဲ့ရခိုင်စစ်မြေပြင်ကိုကျန်ပါစကောင်စီတက်ကစစ်မှုထမ်းတတအစ်စ်တွေဇက်တိုက်စေလွတ်နေရမှာလက်ရှိနေပြည်တော်စစ်ရုံးမှာစရင်သွင်းထားတဲ့အထဲမှာကိုတေဆုံးနဲ့ပျောက်ဆုံးစစ်မှုထမ်းတတအစ်စ်အရေအတွက်ဟာအယောက်900နီးပါးအထိရှိနေတယ်ဆိုပါတယ်အဲ့ဒီစရင်တဲကစစ်မှုထမ်းတတအစ်စ်အယောက်900နီးပါးစလုံးဟာမြည်သည့်တည်င်းမှာမရတော့ပဲရခိုင်စစ်မြေပြင်မှာတဲ့အဆက်အသွယ်တွေပြတ်တောက်နေတာဖြစ်လို့ဒါတောင်စရင်သွင်းတဲ့အထဲမှာတဲ့အယောက်900နီးပါးရှိနေတာဖြစ်ပြီးစရင်မသွင်းရသေးပဲတေဆုံးပျောက်ဆုံးစရင်တွေရှိနေသေးတယ်လို့ဒါကရခိုင်စစ်မြေပြင်ရဲ့အရေးအတွက်ပဲရှိသေးတယ်လို့နေပြည်တော်စစ်တပ်တရင်အရင်မြစ်ကရန်ကုန်ခေတ်တကိုပြောထားပါတယ်။တစ်ဖက်ကအရခတ်တော် AA ရဲ့တရင်အရင်မြစ်တခုကတော့ရခိုင်စစ်မြေမှာစစ်မှုထမ်းတပ်သားအသစ်အယောက်80နီးပါးဟာအရခတ်တော် AA တပ်ဖွဲ့တွေစီမှာလက်နက်ချအလင်းဝင်တာမျိုးရောစစ်တုံးမှန်းအဖြစ်ဖမ်းဆီးရရှိတာတွေရောရှိထားတယ်လို့ရန်ကုန်ခေတ်တကိုပြောထားပါသေးတယ်ခင်ဗျ။တစ်ဖက်မှာလည်းAR time ပသိမ်မြို့နယ်ရွှေမြင်တင်ကျေးရွာကအမှတ်6စစ်အခြေခံလက်ကျင်တက်ကိုစစ်မှုထမ်းမှုတပ်သားတွေဖြစ်အပုတ်ခံရတဲ့အထက်ကစစ်မှုထမ်းတပ်သားတွေ5ဦးဟာထွက်ပြေးလွတ်မြောက်သွားတဲ့အတွက်စစ်ကောင်စီတပ်ကကျေးရွာတွေကိုပါစီးနင်းရှာဖွေဓာတ်တွေလုပ်နေတယ်လို့ပသိမ်မြို့နယ်သတင်းအထူးတပ်ဖွဲ့ရဲ့တာဝန်ရှိသူကရန်ကုန်ခေတ်တက်ကိုပြောပါတယ်။နိုဝင်ဘာလ26ရက်နေ့ညပိုင်းမှာပဲပသိမ်မြို့နယ်ရွှေမြင်တင်ကျေးရွာကအမှတ်6စစ်အခြေခံလက်ကျင်တက်ကိုစစ်မှုထမ်းမှုတပ်သားတွေဖြစ်အပုတ်ခံရတဲ့အထက်ကစစ်မှုထမ်းတပ်သားတွေ5ဦးဟာထွက်ပြေးလွတ်မြောက်သွားတယ်ဆိုပါတယ်။အဲဒီနောက်မှာပဲအချမ်းဖက်စကောင်စီတပ်ဟာထွက်ပြေးသွားတဲ့စစ်မှုထမ်းတပ်သားအသစ်5ဦးကိုအနီးနောက်မှာရှိတဲ့ကျေးရွာတွေကိုပါဝင်ရောက်စီးနှင်းရှာဖွေဓာတ်တွေလုပ်နေပြီးလက်ရှိအချိန်ထိအဲ့ဒီလူငယ်လေးတွေကိုစစ်ကောင်စီတပ်ကရှာလို့မတွေ့သေးဘူးလို့ပသိမ်မြို့နယ်သတင်းအထူးတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။လက်ရှိအချမ်းဖက်စကောင်စီတပ်ကနိုင်ငံတော်မှာရှိတဲ့လူငယ်တွေကိုနှီးပေါင်းစုံနဲ့စစ်မှုထမ်းတပ်သားတွေအဖြစ်အတင်းအဓမ္မစုဆောင်းပြီးတိုက်ပွဲတွေပြင်းထန်နေတဲ့ရှေတန်းစစ်မြေပြင်တွေကိုပို့နေရမှာလက်ရှိရှေတန်းစစ်မြေပြင်တွေအပုတ်ခံရတဲ့စစ်မှုထမ်းတပ်သားအစ်စ်တွေဟာတေးတဲ့သူကတေးအဖမ်းခံရတဲ့သူကအဖမ်းခံရနဲ့တချို့လဲထွက်ပြေးကြတဲ့သူတွေပါအတိအသင့်ရှိနေကြတယ်လို့သိရပါတယ်ခင်ဗျာဒီတခါကရင်ပြည်နယ်ဘက်မှာတော့မြဝတီမြို့နယ်ကအချမ်းဖက်စစ်ကောင်စီရဲ့ဥက္ကဋ္ဌတပ်စခန်းကိုဒေါ်လန်ရေးပူပေါင်းတပ်တွေက drone နဲ့ပုံကျဲတိုက်ခိုက်ပြီးတဲ့နောက်မှာပဲစစ်ကောင်စီဘက်ကဗိုလ်ကြီးတအုပ်အပါအဝင်စစ်သားတချို့ဟာဒေါ်လန်ရေးတပ်တွေစီမှလက်နက်ချပူပေါင်းလာတယ်လို့ဒေါ်လန်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်။နိုဝင်ဘာလ28ရက်နေ့ဖြစ်တဲ့မနေ့ကပဲဂင်ပြည်နယ်မြဝတီမြို့နယ်ဒဲကအချမ်းဖက်စစ်ကောင်စီတပ်ရဲ့ဥက္ကဋ္ဌစခန်းကုန်းကိုဒေါ်လန်ရေးပူပေါင်းတပ်တွေက drone နဲ့ပုံကျဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲဒီလိုပုံကျဲတိုက်ခိုက်ခံရပြီးတဲ့နောက်မှာပဲကျမ်းပတ်စကောင်စီဘက်ကဗိုလ်ကြီးတအုပ်အပါအဝင်စစ်သားတချို့ဟာဒေါ်လန်ရေးတပ်တွေစီမှလက်နက်ချပူးပေါင်းလာပြီးအဲဒီလိုလက်နက်ချလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အရေးအတွက်ကိုတော့ထုတ်ဖော်ပြောတာမျိုးမရှိသေးဘူးလို့ဒေါ်လန်ရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့ဘကိုးတိုင်းအုပ်ဖို့မြို့နယ်မှာအကျမ်းပတ်စကောင်စီတပ်နဲ့ပေါင်းပြီးငွေရေးစေဝါရောင်းချနေတဲ့သူတွေပုံမိုးများပြားလာတယ်လို့အရေးယူမဲ့သူမရှိတဲ့အတွက် PDF တပ်ဖွဲ့တွေကပဲစီရေးပြတ်မှတ်ဖြစ်တတ်မှတ်ပြီးအရေးယူမှာဖြစ်တယ်လို့ PDF တရင်3832တာဝန်ခံရဲဘော်ဒူယာကရန်ကုန်ခေတ်တက်ကိုပြောပါတယ်။အဲ့ဒီလိုစစ်တပ်နဲ့ပေါင်းပြီးမူရစေဝါတွေတွင်တွင်ကြဲကြဲဖြန့်ဖြူးရောင်းချလာတာတွေဟာမင်းလာမြို့နယ်မှာလဲကျောင်းသူကျောင်းသားတွေကိုပါပြတ်မှတ်ထားလာတဲ့အတွက်မင်းလာမြို့နယ်ကတော်လန်ရေးတပ်တွေကပါအဲ့ဒီလိုစစ်တပ်နဲ့ပေါင်းပြီးမူရစေဖြတ်နေတဲ့သူတွေကိုစီရေးပြတ်မှတ်ဖြစ်အရေးယူမယ်လို့တတိပေးထားပါသေးတယ်။အခုတခါအုပ်ဖို့မြို့နယ်မှာပါအဲ့ဒီလိုစစ်တပ်နဲ့ပေါင်းပြီးမူရစေဝါဖြန့်ဖြူးနေတဲ့သူတွေဟာကျောင်းသူကျောင်းသားတွေကိုပိတ်မထားပြီးမူရစေတွေဖြန့်လာနေသလို WY ဈေးပြားတပြားကိုငွေကျပ်900နှုန်းနဲ့လူငယ်တွေကို
ရည်ရွယ်ချက်ရှိရှိပြန်ပြူတာတွေလှုပ်လာတဲ့အပြင်စစ်ကောင်စီတပ်ကလည်းအဲ့ဒီလိုမူရစ်ဆေးဖြန့်တဲ့သူတွေဟာသူတို့နဲ့ပေါင်းပြီးလုပ်နေကြတာဖြစ်တဲ့အတွက်ရည်ယူတာမျိုးမရှိတဲ့အကြောင်းတွေကိုပါပြည်သူတွေကတော်လှန်ရေးတပ်ဖွဲ့တွေကိုတိုင်ကြားလာတာတွေများလာတာကြောင့် PDF တပ်ဖွဲ့တွေကပဲအဲ့လိုမူရစ်ဆေးဖြန့်နေတဲ့သူတွေကိုပါစစ်ကောင်စီတပ်ဖွဲ့တွေနီးတူစည်ရဲပြတ်မှတ်ဖြစ်တတ်မှတ်ပြီးအရေးယူမှုတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့ PDF တရင်383ရက်နှစ်တာဝန်ခံရဲဘော်ဒူရကပြောထားပါတယ်ခင်ဗျာ